မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဦးဆောင်မှုနဲ့နှစ်စဉ်ကျင်းပပြုလုပ်မြဲဖြစ်တဲ့28ကျင်းမြောက်ကြောက်စဲခရိုင်ကြောက်စဲမြို့နယ်အဆင့်ဝန်ထမ်းပေါင်းစုံစုပေါင်းမဟာဘုံခရိန်ပွဲတော်ကိုနိုဝင်ဘာ23ရက်မွန်းလယ်တနင်္လာကတိရိသာသနာဓမ္မယုံမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ခန္ဓာကိုနမောတတ3ရင်ရွတ်စိုးဘုရားကတော်ပြီးမြို့နယ်ဩဝါဒစီရရွှေကူရိပ်သာကျောင်းဆရာတော်ဗရဏကောတလအရှင်သူမြတ်ထံမှမဘာသီလခံယူဆောက်တည်ကြပြီးဆရာတော်အရှင်သူမြတ်တို့မှရွတ်ပွားတရဆဲချင်းမြင့်တော်မူခဲ့ကြတဲ့အနေကင်းပြည့်တော်များကိုနာယူကြီးညိုခဲ့ကြပြီးကျောက်ဆဲခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးအောင်မျိုးသိန်းနှင့်ဖွဲ့ဝင်များကျောက်ဆင်းမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးအောင်စိုးဦးနှင့်ဖွဲ့ဝင်များခရိုင်မြို့နယ်ဆင့်ဌာနဆိုင်ရာအကြီးအကဲများကရွှေကူရိပ်သာကျောင်းဆရာတော်ဗရဏကောတလအရှင်သူမြတ်နှင့်ဆရာတော်ကြီးများထံသို့ကထိန်လာသင်ခန်းအားဓမ္မဝိနည်းနှင့်အညီဆက်ကပ်လှူဒန်းခဲ့ကြောင်းသိရပါသည်။အဲဒီနောက်မှာတော့ကျောက်ဆင်းမြို့နယ်တန်ကနာယကဖွဲ့ဥက္ကဋ္ဌရွှေရီပရိယတ်တိစာသင်တတ်ကြီးဦးစည်းဗရဏနာယကဗရဏပညာသာမိအရှင်သူမြတ်ထံမှာဝန်ထမ်းပေါင်းစုံသူပေါင်းမဟာဘုံကလေးဆက်ကလူရမ်းမှုများနဲ့ပတ်သက်ပြီးရှင်းလင်းမိန့်ကြားခဲ့တာနိုင်ငံတော်ဗဟိုဝန်ဆောင်မင်းကိုမဟာစာသင်တိုက်ဦးစည်းဗရဏနာယကဗရဏဇနိတာပိဝန္တအကမဟာဂဏဝါစပဏိတအရှင်သူမြတ်ထံမှာလူရမ်းမှုအစုစုအတွက်အနုမောတရားတရားနဲ့ရေးတဲ့သုံးချတရားများနာယူကြီးညိုအမျှပေးဝေခဲ့ကြပြီးအခမ်းအနားကိုဗုဒ္ဓံတဒနံစိရန်တက်ထုသုံးရင်ရွတ်စုစုတောင်းကရုပ်သိမ်းခဲ့ကြောင်းသိရပါတယ်ဆက်လက်ပြီး60ခရိုင်60မြို့နယ်အဆင့်ဌာနဆိုင်ရာဝန်ထမ်းပေါင်းစုံစုပေါင်းမဟာဘုံဝင်ပွဲတော်မျက်မှောက်ကြီးပါဝင်ပရိသေဘေ53မင်းအားပင့်တန်ကဆရာတော်များကိုမဲပေါင်လှူဒန်းခဲ့ကြပြီးလှူဒန်းမှုအစုစုမှာငွေသာ295သိန်း 9,100 ကျပ်နဲ့ပစ္စည်းတန်ဖိုးမှာ133သိန်း 3,000 ကျပ်စုစုပေါင်း429သိန်း 2,100 ဖြစ်ကြောင်းသိရပါတယ်။တော့ကျွန်တော်တော့ကြောက်စဲခရိုင်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်နှစ်ဦးအောင်သူဖြစ်ပါတယ်။အဲ့တော့ဒီနေ့2023ခုနှစ် 28 ကြိမ်မြောက်ကြောက်စဲခရိုင်မြို့နယ်ဝန်ထမ်းပေါင်းစုံကထိန်ပွဲကိုခင်ဗျားကျွန်တော်ဆီ28ကြိမ်မြောက်စီကဲတိုက်မဲ့ဆိုတာကျင်းပတာဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်ဌာနဆိုင်ရာများမြို့နယ်ခရိုင်50နဲ့ရေသွေး53ခုရှိပြီးတော့တံပိုးအဖြစ်ဝိထုတံပိုးက295သိန်းကျော်နဲ့ပစ္စည်းတန်ဖိုး133သိန်းကျော်စုစုပေါင်းတိမ်ပေါင်း429သိန်း 2,100 ကျပ်တိတိစုပေါင်းလှူဒန်းတာဖြစ်ပါတယ်စုပေါင်းကိုရင်ကျင်းပခြင်းအပြင်ကျွန်တော်တို့မြို့နယ်အတွင်းမှာရှိကြတဲ့တန်ခါနာကလိုအပ်တဲ့စာသင်သက်တွေအကြောင်းဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့တထောင်တနေရနေပြီးတော့ဒါပံ့ပိုးလှူဒန်းတဲ့အစီအစဉ်လည်းဖြစ်ပါတယ်အဲ့တော့ဒီလိုလှူဒန်းမှုအစီအစဉ်ကိုလာမယ့်နှစ်မှာဆိုလို့ရှိရင်ပလဲရုအကျိုးအဖြစ်စီကတိုင်းမဲစွာဆက်လက်ပြီးတော့ကျင်းပသွားမယ်ဖြစ်ကြောင်းကျွန်တော်တို့ပြောကြားအပ်ပါတယ်ကျောက်စခရိုင်ပြင်ဆက်ကပြဖို့တာဖြစ်ပါတယ်ရှင်